မင်္ဂလာပါအခုဗီဒီယိုလေးမှာတော့ number group ထဲမှာရှိနေတဲ့ comment button လေးတွေကိုပြောပြသွားမှာဖြစ်ပါတယ်အဲ့တော့ download ဆွဲထားတဲ့ exercise file တွေကနေပြီးတော့မှ employee information ဆိုတဲ့ file လေးကိုဖွင့်ပါမယ် open ပေါ့နော်ဆိုရင်ဒီ file လေးထဲမှာဆိုလို့ရှိရင်တော့ဒါအလုပ်သမားတွေနဲ့ပတ်သက်တဲ့ data လေးတွေကိုဖြည့်ထားတယ်ပေါ့နော်အဲ့တော့အခု number group ထဲမှာရှိနေတဲ့ဒီဟာလေးကဆိုလို့ရှိရင်ဒါ dollar sign ပေါ့နော် dollar sign သင်္ကေတငွေကြေးသင်္ကေတလေးတွေထည့်တာပေါ့အဲ့တော့အခုဒီမှာရေးထားတဲ့ bonus မှာရေးထားတဲ့ဟာလေးတွေကို select မှတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒါ dollar sign သင်္ကေတလေးကိုထည့်လိုက်မယ်သူ့ကို accounting number format လို့ခေါ်တယ်ပေါ့နော်တစ်ချက် click လိုက်မယ်ဒါဆိုလို့ရှိရင်သူ့ရဲ့အရှိမဒါ dollar sign သင်္ကေတလေးတွေဝင်သွားပြီပေါ့ bonus ကိုမှသူက dollar နဲ့ရတဲ့ပုံစံမျိုးပေါ့နော်အဲ့လိုထည့်လိုက်တာနဲ့ဒီအနောက်မှာဒသမ200ဝင်သွားတယ်။ကွာဒါကိုမလို့ချင်းပြန်ပြီးတော့ short ချင်တယ်ဆိုလို့ရှိရင်တော့ဒီ number group ရဲ့ဒီနောက်ဆုံးသားလေးမှာရှိနေတဲ့ decrease decimal ပေါ့နော်။ဒါလေးကိုနှိပ်ပြီးတော့ short လို့ရတယ်။အဲ့တော့ကွာဒီဒေါ်လာဆိုင်မှမဟုတ်ဘူးအခြားသောငွေကြေးသင်္ကေတတွေထည့်ချင်တယ်ဆိုလို့ရှိရင်ဒီဒေါ်လာဆိုင်ရဲ့ဘေးနားလေးမှာရှိတဲ့ accounting number format မြားလေးတစ်ချက်နှိပ်မယ်။ပြီးအဲ့ဒီကနေပြီးတော့မှကိုလိုချင်တာကိုရွေးမှာပေါ့။ကွာဒါကိုမကြိုက်သေးဘူးထပ်ပြီးတော့လိုချင်သေးတယ်ဆိုလို့ရှိရင်တော့ဒီအောက်က more accounting format ဆိုတာလေးကိုနှိပ်မယ်။ပြီးအဲ့ဒီကနေပြီးတော့မှ symbol နေရာမှာဒါကိုကြိုက်တဲ့ငွေကြေးသင်္ကေတပုံစံလေးကိုဒီမှာရွေးချယ်လို့ရတယ်။အဲ့တော့အခုဒီမှာတော့ cancel ပဲထားလိုက်မယ်နော်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကကြတော့ဒါ percentage ပေါ့နော်ရာခိုင်နှုန်းသင်္ကေတလေးထည့်တာအဲ့တော့အခုဒီမှာ attendance percentage ဆိုတဲ့နေရာလေးမှာ select မှတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်တော့ဒါရာခိုင်နှုန်းသင်္ကေတလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးပြီဆိုရင်တော့ဒါကိုကရာခိုင်နှုန်းသင်္ကေတရိုက်เสียရမလို့တော့ဘူးပေါ့နော်သူကသာသူ auto ရောက်သွားမှာပေါ့နော်စသဖြင့်ပေါ့ပြီးဆိုလို့ရှိရင်တော့နောက်တစ်ခုကကြတော့ comma style ပေါ့နော်အဲ့တော့အခုဒီ salary အောက်မှာရေးထားတဲ့ကိန်းဂဏန်းလေးတွေကိုသုံးလုံးတစ်ခါ comma ကုတ်မှာပေါ့နော်အဲ့တော့ကိန်းဂဏန်းလေးတွေကိုအရင်ဆုံး select မှတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင် comma style က comma လေးကို click လိုက်မယ်ဒါဆိုလို့ရှိရင်သူကကိန်းဂဏန်းသုံးလုံးတစ်ခါ comma ကုတ်သွားတယ်သူလည်းခုနကဒေါ်လာဆိုင်းသင်္ကေတအတိုင်းပဲထည့်လိုက်တာနဲ့ဒီအနောက်မှာဒသမ200ဝင်သွားတယ်ပေါ့နော်ဒါလေးကိုမလိုချင်ဘူးဆိုလို့ရှိရင်တော့ decrease decimal ပေါ့ပြီးပြီဆိုလို့ရှိရင်ဒီ column မှာကျတော့ date တစ်ခုထည့်ရမှာပေါ့နော်အဲ့တော့ဒီနေ့ date ပဲထည့်လိုက်မယ်အဲ့တော့ date ထည့်တဲ့အခါမှာအရင်ဦးဆုံးသူကလာရရမယ်ပြီးလို့ရှိရင်ရက်ပြီးရင်တော့ခုနှစ်ပေါ့နော်အဲ့တော့ဒီနေ့ date ကိုလိုချင်တာဖြစ်တဲ့အတွက် function လေးသုံးပြီးထည့်လိုက်မယ် equal to today ပေါ့နော် function ဖြစ်တဲ့အတွက်လက်သေးခွင့်ပါမယ်လက်သေးခွင့်အဖွင့်အပိတ်ပေါ့နော်ပြီးလို့ရှိရင် enter ပေါ့ဒါဆိုရင်6လပိုင်း24ရက်2023ဆိုပြီးတော့ကြာလာမှာပေါ့နော်အဲ့တော့ကိုကမနက်ဖြန်ကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီ today ကို +1 ပေါင်းမှာပေါ့ equal to today today +1 ပေါ့နော်ဒါဆိုလို့ရှိရင်ဒါမနက်ဖြန် date ပေါ့နော်ဒါလေးတွေကိုအဆုံးထိမထည့်တော့ဘူး auto fill သွားလိုက်မယ်ပြီးလို့ရှိရင်အခုဒီမှာထည့်ထားတဲ့ date လေးတွေကို तू ကလအရင်လာတယ်ပြီးတော့မှရက်ခုနှစ်ပေါ့နော်ကိုကရက်အရင်လာတဲ့ပုံစံလေးပြောင်းကြည့်မယ်အဲ့တော့ဒီတကောလန်လုံးကို select မှတ်မယ်ပြီးလို့ရှိရင်ဒီ number group ဘေးနားမှာရှိတဲ့ dialog box launcher ပေါ့နော်မြားလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်တော့ဟိုအောက်ဆုံးက custom ဆိုတာလေးကိုထပ်နှိပ်မယ်ပြီးရင်ဒီ type အောက်မှာရှိနေတဲ့ general ဆိုတာလေးကိုဖြတ်ထုတ်ပြီးတော့ကိုကရက်အရင်လာချင်တာဖြစ်တဲ့အတွက်ရက်ဆိုတော့ day ပေါ့နော် day ဆိုတော့DD ကိုကမြင်းဆောင် format လေးလို့ချင်းမြင်းဆောင်ပြီးရင်လာမယ် MM မြင်းဆောင်နှစ်ပေါ့နော်နှစ်ဆိုတော့ Y လေးလုံး Y ပေါ့ဥမာ2023ပေါ့ဆိုနှစ်3ညာနှစ်3ကိန်းဂဏန်းလေးလုံးဖြစ်တဲ့အတွက် Y လေးလုံးပေါ့နော်ပြီးလို့ရှိရင် okay ပေါ့ဒါဆိုလို့ရှိရင်တော့ရက်ရင်လာမယ်ပြီးလို့ရှိရင်လပြီးလို့ရှိရင်ခုနှစ်ပေါ့နော်အဲဒီပုံစံလေးပြောင်းသွားပြီအဲ့တော့ဒီ e column မှာကျတော့ဖုန်းနံပါတ်ရိုက်ကြည့်မနော်39အဲ့တော့ဖုန်းနံပါတ်ရိုက်ပြီးတော့ enter နှိပ်လိုက်တဲ့အခါမှာဒီအရှိမရိုက်ထားတဲ့3ညကပျောက်သွားတာပေါ့နော်အဲ့တော့အဲ့လိုမျိုးမပျောက်ချင်ဘူးဆိုလို့ရှိရင်တော့ဒီ e တကောလန်လုံးကို select မှတ်မယ်ပြီးလို့ရှိရင်ဒီ number group ကနေပြီးတော့ဒီအပေါ်မှာရှိနေတဲ့ general ပေါ့နော်ဘေးနာကမြားလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဟိုအောက်ဆုံးမှာရှိနေတဲ့ text ဆိုတာလေးကိုရွေးထားပေးရမယ်ပြီးလို့ရှိရင်ပြန်ရိုက်ကြည့်မယ်နော်ဒါဆိုလို့ရှိရင်3ညမပျောက်တော့ဘူးပေါ့နော်
ဆိုလို့ရှိရင်ရသွားပြီပေါ့နော်ဒါပေမဲ့သူ့ကို text လို့ပြောင်းလိုက်တာဖြစ်တဲ့အတွက်ဒီအရှိမှာသူက error ပုံစံလေးအစိမ့်လေးနဲ့လက်ပြတာပေါ့နော်ဒီ error လေးကိုဖျောက်ချင်တယ်ဆိုလို့ရှိရင် error ရှိနေတဲ့ဒီဆဲခွက်လေးတွေကို select မှတ်မယ်ပြီးလို့ရှိရင်ဘေးနားလေးမှာပေါ်လာတဲ့ဒီအဝါရောင်လေးပေါ့နော်ဒါလေးတစ်ချက် click မယ်အဲ့ဒီကနေပြီးတော့မှ၄ချောင်းမြောက်မှာရှိနေတဲ့ ignore error ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် error လည်းမရှိတော့ဘူးပေါ့နော်အခုဗီဒီယိုလေးမှာကြတော့ဒီ number group ထဲမှာရှိနေတဲ့ comment button လေးတွေကိုလေ့လာခဲ့ရတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်